ဖိုင်ယူပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ဆီယာမကြီးချာနေကျော်မမလေးရဲ့ကာဖီဆိုတဲ့ဝိထုလေးကိုဖတ်ပြပေးတော့မှာပဲဖြစ်ပါတယ်ဒေါ်လုံးမကြီးသည်ရင်ကိုထူလေ၏ရင်ကိုထူရေးကိုဖို့ချက်ရေးအေးကိုဖို့ချက်ရေးဟုစိတ်ရှိလက်ရှိကုန်းအော်ပြစ်လိုက်၏ဒေါ်လုံးမကြီး၏အတန်ကိုကြားကြားသမျှသောအနီးအနားရှိအင်းနီနာချင်းများသည်ဦးချက်ကြီးတေပါပကောဟုချက်ရှင်တည်ကြရ၏နေဝင်ဖြိုးဖျအချိန်၌ရုတ်တရက်ကြီးဖုံးလွှမ်းသွားသောငိုကြွေးတတ်သည်တရက်လုံးလျှောက်ရှားထူပူသွားစေ၏လမ်းတောင်ကတိုက်အင်ကြီး၏အပေါ်တက်မှပြတင်းတကားပွင့်လာကတကားပေါင်း၌မိမ၃ယောက်ခေါင်းပြူလျက်ဒေါ်လုံးမကြီး၏တဲပုတ်ကလေးကိုငုံကြည့်လိုက်ကြသည်ဒေါ်လုံးမကြီးသည်တဲကပြင်တွင်လမ်းဘက်တို့ကြိုးခိုင်းထိုင်လျက်ရင်ကိုထုကထုကဖြစ်ငဲတန်ပောင်းအောင်ကျုံးအော်ခေါ်လိုက်ပြီးနော်တဲကပန်းကိုနှစ်ဖူးနှစ်ထီလူအောင်ကုန်းလျက်လက်နှစ်ဖက်ဖြင့်အားရှိပါရှိစုပ်ကိုင်းထားပြီးကျုပ်ကိုတော်ပြစ်သွားတာကျုပ်ဘဲသူနဲ့နေရမှာတော့ကိုဖို့ချက်ရဲ့ဟုနားချင်းအကွဲသောအတန်ကြီးဖြစ်အော်နိုင်တမျှညှစ်အော်ပြောလေ၏ဒေါ်လုံးမကြီးသည်ခင်မွန်းတဲ့အသက်ပျောက်စမဖြေဆဲနိုင်အောင်ဖြစ်သွားလေသည်ရှင်နေရှိတာတွေပစက်ကထုတ်လိုက်ရမှဖြစ်နိုင်မည်အရှိအနေတို့လည်းရောက်ရှိနေသည်မထိန်နိုင်မသိန်နိုင်အတန်ကုံအော်ဟိလျက်မြန်မြန်ကြီးပြောကပြောတန်ထဲတွင်ဥလန်အသေးလန်ငိုတန်ကြီးပါရောနှောနေ၍မသာအိမ်စီတို့ထွက်ကြည့်သူတို့ဤနားထဲတွင်ပြင်းပြသွားလျက်ရှင်ထဲ၌မြည်ဟီသွားကြလေ၏တိုင်အင်ကြီးအပေါ်ထမမိမသုံးဦးတို့အနက်ခက်ရွယ်ရွယ်မိန်းကလေးမှာယင်ထဲကနောက်လာသည်တဲပေါ်၌လမ်းဘက်သို့ကောင်းပြူလျက်အသက်ပြောက်သွားသောဦးချက်ကြီး၏ကိုခန္ဓာကြီးမှာတေခါနီးမှဝမ်ပိုက်ကပို၍ရောင်ဖောင်းသည့်အတွက်လန်လန်ကကြည်လင်တောင်ပို့ကဲ့သို့မြင့်မို့နေသောပိုက်ကြီးသည်အောက်တစ်ပိုင်းကိုကွဲနေ၏တေသူကမရှိမဆန့်နာကျင်သောမျက်နှာဖြင့်တွန်ရှုံနေ၏ဝေဒနာခံစားနေရုံကဲ့သို့ပစက်တဝက်ဟာနေ၏ကျွင်းကြံရစ်ခဲ့သောရုပ်ကလက်သည်အိုသောရုပ်လည်းပေါ်၏နာသောရုပ်လည်းပြ၏နှလုံးအခုံရက်စဲကြောင်းမှအထင်အရှားဆုံးဖြစ်လေ၏အထူးတဖြင့်ရှေးနှင်းလက်သည်လူလက်လူရှေးများနှင့်မတူပဲဆင့်လက်ဆင့်ချေကဲ့သို့ခုံခုံကြီးတင်းပြောင်တုတ်ဖောင်းလျက်မဲသဲနေ၏အင်ကြီးဝစ်ခဲသောဥရှက်ကြီးသည်တေယာတွင်လည်းအင်ကြီးကိုဝတ်မထားကြည်အပြင်သွားရင်ဝိယံထားသောဖြင့်အင်ကြီးလက်တို့တထဲမှာဖောရောင်လာမှဆွတ်လွတ်တွလို့မရသဖြင့်ရှေရင်ဘက်တဲထရင်၌ရှိတ်လျက်အတိုင်းပဲရှိနေသည်အင်ကြီးပေါ်၌ထုံချောင်းရောင်ပဝါဟောင်းတထဲတင်ရှိတ်ထားလေသည်ပဝါလေးမှာနွမ်းနယ်မဲညင်နေလေပြီ။သွားစရာလာစရာရှိလျင်ခေါင်းတွင်ပဲ့ရကလူထဲသူထဲဝင်ရသောပစ္စည်းမို့ဥရှက်ကြီးအသုံးအဆောင်ထဲ၌လူရဝင်သောပစ္စည်းတစ်ခုဖြစ်သည်။ဟောင်းနွမ်းညစ်ပေးနေသောဘဝကလေးသည်တဲထရ၌တွဲလောင်းကြနေကသူ့ကိုစွန့်ပစ်ခဲ့ခြင်းကိုမရှိတည်ရဖြစ်ကနွမ်းဤကြေပျော်နေပေ၏။နှွေမိုးဆောင်ဥတို့သုံးပါးစလုံးအင်ကြီးဝေရှင်နေခဲ့၍အလောင်းဤဝမ်းရင်ရှိအသားအည်သည်ကျွဲအည်ကဲ့သို့နှက်ကြုတ်ကြမ်းထူ၍နေပေ၏။အိုမင်းမဆွမ်းရှိကမှကိုထောင်တစ်ခု၌ညဆောင်တရဝန်းလှုပ်ရှင်ဖြင့်အတန်မွေးဝဲကြောင်းရတော့ကြောင်းညအိပ်ပြက်ဖန်များထားခြင်းကိုဖော်ပြသောမျက်လုံးအစုံကအသက်ပြောက်သားနှင့်ဟောက်ဆိုင်ဝင်သွားကြလေပြီ။အလောင်းပေး၌တဲထရန်ဖြင့်မိထောင်ထားသောတောင်ဝေးတရှောင်းနေညအခါကိုထောင်ပပက်လဲချောက်လှဲ့ကြည့်ရန်တထေးကပေးအပ်ထားသောလက်ဆွဲမိအိမ်ကလေးတစ်လုံးရှိတောင်ဝေးနေလက်ဆွဲမိအိမ်တို့လဲကျုပ်ကိုပြစ်သွားတော့ဘယ်သူနဲ့နေရမှာလဲတော့ဟုအော်ဟိငိုယုံနေရှာသောဒေါ်လုံးမကြီးနှင့်အတူလာ၍မျက်ရည်တတောက်တောက်ကျနေကြပြီတကယ်တို့ပင်ဒေါ်လုံးမကြီးသည်တဲကပန်းမှခေါင်းကိုထူထောင်လျက်ကိုကြီးကိုနောက်သို့ကော်လန်က
အသေးဆိုးလေချင်းအေးကိုဖို့ရှက်ရဲ့ဟုထက်၍ဟစ်ကြွေးမြည်တမ်းလိုက်စဉ်ဖုတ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 ်ဖြင့်တုံးချပြေးလာကြသောရှေ့တန်များကိုကြားမိ၍တဲကပန်းပေါ်သို့ပြန်ကိုင်းကြလိုမည်ကိုကြီးကိုထိန်လျက်ခေါင်းကိုလိမ်၍ကြည့်လေ၏တဲဝင်ထဲသို့စပင်ဖို့ရောက်ပါရဖြင့်မိမနှစ်ယောက်ကဆုံချပြေးလာနေကြ၏တဲပေါ်သို့မရောက်ခင်ပင်အဘယေအဘယေဟုပြိုင်သူတန်ကုန်အော်ဟစ်ခေါ်ကြကပြေးတက်လာကြ၏။အော်ဟစ်လာကြသောအတန်များသည်မီးလောင်ရာလေပင်ပေးလိုက်သလိုဒေါ်လုံးမကြီး၏မီးအုံထားသောအသေးနှလုံးကိုတဟုန်ဟုန်ထလောင်တောက်သွားစေအောင်အားကောင်းလာကသူတို့နှင့်အတူတူရော၍အားရပါးရလှုပ်အောင်ငိုပြစ်လိုက်နိုင်လေ၏။အလောင်းကိုဝိုင်းအောင်လျက်ကြွကြွညာအောင်ငိုလိုက်ကြသောမိန်းမသုံးယောက်အတန်ကကျန်ရစ်သူများအဖို့နောက်ဆုံးပြုခြင်းမျိုးမိကုံရန်ကုံဟင့်ငိုနေကြ၍စူညာမဆဲနိုင်အောင်ရှိနေပေ၏။ဦးချက်ကြီးမမာနေစဉ်သမီးများမှာအဘာနာတွင်ကိုဖိယင်ဖိလာရောက်ကလည်းမပြုစုနိုင်ကြ။ကိုသားသမီးကိုအိမ်ထောင်အတွက်တနေ့ရှာမှတနေ့အနိုင်နိုင်စားကြရသူတွေမို့အဘာအတွက်မမာနေတော့သက်စာစေဝါဖိုကလေးတော်မှတကြက်တပြားမထောက်ပံ့နိုင်ကြပေ။နောက်ပိတ်ဆုံးသေးတော်ကမှသာပြေးလာကြကတက်အားရှိတဲ့၍ခွန်အားရှိသလောက်ကျုံးအောင်ဝကြရလေ၏။တဲရှိရှိတမပင်ကြီးထက်၌အိတ်တန်းတက်ရန်ကြေးငှက်ကလေးများပြန်တန်းလာကြရ။ညနေတိုင်းတမပင်ပေါ်၌ဟိုခုံတီကူးဖြင့်ဆူဆူညံညံပြုတတ်ကြသောကြေးငှက်အုပ်သည်မသားအိမ်မှငိုတန်းများကိုထိတ်လန့်တကြရှိကြကစိတ်ငြိမ်စွာဝတ်သွားနားနေကြလေ၏ရွက်ရော်ကလေးများလည်းတစ်ကိုင်းထက်မှဖြင်းညင်းစွာတက်ဆင်းနေကလေထဲတွင်တဝေ့ဝေ့လွင့်ပါလျက်ရှိနေကြသည်တဲထဲ၌တော်တော်နှင့်စူညံမဆဲနိုင်အောင်ဖြစ်သွားပြီးနောက်ငိုတန်းများသည်တိတ်သွားကြလေသည်တော်လုံးမကြီးသည်တမီးကြီးမက်ကြိုင်နှင့်တမီးငယ်မက်မြိုင်တို့ကဲ့သို့တပြိုင်တည်းကြောက်ရွံ့လိုတခဏငြိမ့်သက်သွားသည့်အတော်အတွေ့ရင်ထဲတွင်မြို့သိပ်ဖုံးဖိထားလို့မရနိုင်သောအလုံးကိုမသက်သာလွန်း၍အံ့ထုတ်ပစ်လိုက်ရှင်လာသည်ထို့ကြောင့်မက်ကြိုင်နှင့်မက်မြိုင်ဘက်တို့လှဲ့ကမျက်နှာမထားတဲ့ထားတဲ့နှင့်ငိုမဲ့မဲ့ဖွင့်အံပြောပြလိုက်၏မနက်ကညီတို့အဘကငါ့ကိုလုံမငါကာဖီရေးလေးတောက်ရှင်လိုက်တာဟဲ့လို့တငငငင်ပြောနေတာနဲ့ပတ်စံမရှိရတဲ့အထဲသေကနီးမှတမျိုးပြီးတမျိုးငန်းနေရလားဟဲ့လို့စိတ်ပေါက်ပေါက်နဲ့အော်လိုက်ငေါက်လိုက်မိတယ်အေးမကြိုင်နဲ့မမြိုင်ပြီးအလောင်းနာတွင်မျက်နာဘလို့ထားရမှန်မသိကြ၍မြန်မြန်ခေါင်းကိုငုံချလိုက်ကြကမျက်နာကိုကွယ်ဝှက်ထားလိုက်ကြ၏တော်လုံးမကြီးသည်အလောင်းကြီးကိုပြန်လှည့်ကြည့်ကလက်များကိုကြစ်ကြစ်ပါအောင်ဆုပ်လျက်ကြိတ်မနိုင်ခဲမရဖြစ်ပတ်စံတပြားမှမရှိလို့တော်တောက်ရှင်လှတဲ့ကော်ဖီရေကိုဝယ်မတိုက်တာပါတော့ကြောက်ကိုတသက်လုံးစိတ်မကောင်းအောင်လှုပ်သွားတာလားဟင်ဟုအော်ကြီးဟစ်ကျဲပြောလိုက်တယ်မကြိုင်တို့လည်းရင်ထဲနိုင်နှင့်သွားကြကမျက်ရည်တွေကတပေါက်ပေါက်ကျလာကြသည်တေကာနီတောက်ရှင်လာတဲ့ကာဖီရေကလေးမှမတောက်သွားရရှာဘူးအသေးဆိုးလာရှိရဲ့အရက်ကလေးရဲ့ဒေါ်လုံးမသည်ရင်နာနာနှင့်ခုနှစ်တန်တက်၍ဟစ်အောင်ငိုပြောလိုက်မိလေ၏ကြာရသူတိုင်းမိခဲ့သူနေကြမည်မသိဒေါ်လုံးမသည်သူ့အတန်ကိုသူ့ပြန်ကြားကပျော်ရင်ငိုရင်မတ်တဲ့အရက်ကိုအာယုံရောက်သွားလျက်ပြစ်အားကိုလိုက်မိ၏မကြိုင်နှင့်မမြိုင်သည်ငုံနေရမှတိုင်းနောက်ဖေးတကားပေါက်ကထွက်ကြည့်နေသောသူများကိုလှမ်းမော့ကြည့်လိုက်ကြသည်လူတွေကြည့်နေခြင်းကိုမြင်ကမှပုံငိုခြင်းလာကတရှုပ်ရှုပ်ငိုကြပြန်လေသည်မကြိုင်သည်ငိုနေခိုက်လျင်သောမျက်စိဖြင့်အမေကိုကြပြာကြရလက်တို့ပြလိုက်ကအဘရဲ့အဘသမီးတွေကိုထကြည့်ပါအောင်လားအဘရဲ့ဟုယူကြုံမရဖြစ်စွာရင်ခွဲမတက်အောင်ငိုလိုက်ပြန်သည်
这个罗嘞，他几时间拉的谁个着罗？不是偏对，隔壁个呀，下呀都是个片。刘老远我来寻大张，我也下了大片的。在银包马身个，得以前些都要拉到，大大那那为啥他的眉毛个面面尖？头颅马基的脸面都乌红皮，得熬到要熬身个，别以为可以无就表来的。大美姐耶，阿美姐都没收马皮包呗？阿美都看过明王的耶啦，该家吧哦，大美肉耶。因为整个看呀，我多都是澳洲来的，但里的照片在我个新屋里，可以五九十来倍的。这天没拿到没妈妈，在那都没有得看，心里哎，你那么讲啥？到老妈几个塞进你来的？阿妈姐耶，阿爸没去老屋，阿妈姐耶，阿妈姐的家被啦，接受的来打手，阿爸耶，阿妈姐个太表白啦，阿爸耶。妈咪妈，那个个不老病啊啊，今年嘛，都个没得没家呀呗，而且一个老片，哪里把那些个端来拉的？阿妈姐耶，阿婆在吧，在保护，张张本本表可家到嘞。这天没拿到眉毛的，再跑到这长阳开眼的伊，有些只狼精的，但没那样太内奸偏僻，再跑个里嘛，那也别的老些的呀，再跑到没得路呗，再个边转，先对老下来个，过上文昌来的，娘爱伢喂，没事才面内面收员，阿狼精个塞鼻没几爷呗，得晓得狼精用兵几来伊。头脑人那么刚拉呗，人得算心里帮过别的，没想没当很木一样的。到龙马路啊，你对你的街道，现在那看到亚的老亚大家的，看来亚了喏，妈妈啦东拉老些么啦？看到嘞，没阿拉呢，这看伢的人没当没要难不？有些子没得看个，这看伢没要拉难见一转。明明要困了睡前的直播呢，一表妙，隆隆么好睡个么？为几单子，几刚昂表呢睡个么？在你在你跟你把脸，妈妈人家得靠得力，拉媒婆三婆没要见过，到老妈子一睡天来，你都面么皮？白老妈妈昂没的个，真正月饼表也把的，在婆家路面么真妈妈皮脸的。哥哥一些没有多年内被压的，别是前面个轻轻慢慢内看家个，带太多为难困，太难困时间个，奶奶接触么好夫妇阿没压的。到老妈子的，奶奶啥事不啥倒闭了呢？等伢老一边开源，这哥哥好一年也开到五十几年这个别个，一夜天内这应得是小段的压力的。那时候说的吧，路要走路，路边没得吧不好。不是个来说说片，路一正面过，边边我看也难不长。路上大白马，头龙马几个，没地图没识得了，你没看不着，应该没识得了片嘞。多多，白月白面片，你啥到你得瞄着么好呗？你没看不了的米子，没娘不了的米子。哪里？阿妹在手背没？阿婆来偷背把没胡？得得了，没得了，恁内背来伊，恁内背内伊，阿娘咪阿叫小豆豆，没变家啊！咪咪问脱短里头，阿娘伊得天没有送过，恁面谢谢子跑得下个漂皮伢来的。那个没也没拿内背内的喽，不是个嘞，把料到那看个嘞个手里。你看是个没头个皮，没手奈昂，没毛没板，表内白嘞。阿内阿内没看罗家里嘞，但那卡的照片皮色，阿等阿只嘛对比出来的。年纪些面伊来的个，来多那些偏暴龙的皮，我只我妈阿原内没来昂，偏来爸爸白伊。伊多阿片，但内公但内个，但因得身小大压力。后再个，第再个，背来干来家的，
แต่เจ้างามูงวีกูข้าเทลิงก้าย้อนในสาวมาเอ็งเปลี่ยนลายสมัยพี่ดีถ้าลงมาจีอีโนพิ้งก้าโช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 เปลี่ยนแต่เชิงกูนวินดาโชจ้าต่อเลยเชิงเทก้ารอไม่ใช่จ้าเบสกาเปลี่ยนตุกตุอเมอเมหูเทเปลี่ยนใจเวอูเทก้ามาหูต่อหน้าเลยอเมอเมหูเป็นเสพพิ้งก้ารอข้อใจ อเมโกอาเลนาบาเย่กลีอันนี่เลยชอบไปเสมาอเมย์เปียกก้าอามาลาบาเน่แต่มีจีเย่ข้าจะเชื่อข้อตาใครอเมก้าบ้ามาลงไม่ใช่ละแต่มีเลยอตีที่เป็นก็บ้าชอบยาอุ้มเลยเป็นแต่มีหูโลราเทปูอังกูชั่นชั่นเว่ยเปียดสุดเลยลูกกงชั่นอับไปมากูแต่มีเอเย่กูตาเอเย่กูมีเอเย่กลีพิบสิ ในชาสั่งผู้ยังอุ้มเลยไปงับเปลี่ยนลงอยู่ไอ้เจ้าเนี่ยมาไล่อ่ะไม่ใช่ไม่เจ้าเอาเจ้าอย่าลงที่อัจฉริที่เส้นยูมาอัตตาในบิดาอู้เจ้าในบิดาพี่อู้เชจีมามาในร้องก้าเชื่ออู้เว่ยมาเลยจ้าเว่ยโม่แต่จ้ามาแต่เห็นไม่ลาดอใจปวดกันลุ่มอยู่อ่ะถ้าลงมาจีก้าคุยมันลงในเสียงอาจารย์ไม่ใช่คุยมันลงในที่ลูเดนซาจินเล่มาหู ใส่หน่วยเชื่อเรื่องนี้ตอนลูกฉันตามมาตัวเด็กก็เลยบอกยังลาเต็มเพ่ไม่กล้าอาฆาตจีนายไปไม่กล้าชิดยังยังเพล่าไหนบ้างเลยแต่มีจีเย่แต่มีจีมีเวียวิสากะมีอาตาไม่ตีบาร์เลยคุณลูกลาลาเวตอาบาเวตมีเย่ไม่เอากูเสียฮะแต่มีรัวเวเพ่ดูชิลูรู้ตัวก้าร์ไม่กบจิตตาบีบอ อเมร์เชี่ยวชาญเท่าข้าจะยาวป่าพิทมีเย่ทอลงมาจีดีป้าบอกตัวอัตราตัวยูซีจะลาตอมเนี่ยยิ่งมีฮักกูเอ็งจีเล็บพิ้งก็เลยสวยเลยปุ๊บตัวก้าเข้ามามองเวแต่ช่องช่องงูพิ้งนี่เลยพิ้งเองอย่างอื่นอันนั้นอันนั้นเลยวันนี้ลาเลยอุชาจีต้องลาลามามาในที่ข้าแต่ละวันอันนั้นมันเล่าในเด็กพิ้งแต่ที่ก้า เชื่อเสียนลูซาจุนเบลัยยะต้องลาอัจฉริเพื่อมาเลวิ่งไม่ใช่แต่เจ้างามูยาผู้เอเย่แต่เองแต่เสียตัวข้าผู้ยันเลยลูมามาหน้าไหนท่าแค่ผู้ยันลูเคยไม่ใช่เว้ยแล้วไปเสียอัจฉริลูมามาเนี่ยเลยเดียตาตัวมีมีปีกันทับบันในดองเวกเลยมาพิสละลูมามาอัจฉริสู้ยาอีอาข้าแม่ยามาเสียไปยองกาเสียเสีย เสียตัวต่างยาละเอาไว้จีกงจังชาวยาลงลูดูเรื่องสารีบีโอจีโอมาทุกข์ยาวลาตพีอุชเชจีไม่เต็มมีก้าเต็มในเคล้าอีหูเอาไม่มีก้าเต็มยันจ่อเลยไม่ตาชาเสียเสียเอจ้วยเอเยตจีลูลาบยันดีจ่อลงมาจีดีอัตเตอร์ชาวเสียจ่อบีโมเต็มชังโกเนี่ยสังทูทาบีพีเวไม่ตาเรียบโอเคยาบังเลย เขาบอกไม่ยอมจะนายเอาไม่ใช่แค่บีพีเวแต่เราตัวเราตีบีตัวเราวิจารณ์ตัวเลยเงามาตาเชี่ยชาวเวไม่ต้องไม่ใช่ยาวยาวเอาไม่ดูข่าวเรื่อยๆเนี่ยแค่อยากตีท่าว่ากันล่ะหูเพราะว่ากูกูเห็นตาไม่เนี่ยตัวพี่ต้องลงไหลเลยซะวันนี้เป็นเล็บพี่นี่เลยถ้าลงมาจีดีเป็นแมงจีสว่าใช่เงี้ย ยินเทมาใช่แต่โนดีสิงเกสิงเกทักแกนี่ก้าลู่จุ่มมาก้าเต้พวกกลีบ้าเต้ติงข้าอังใช่หนีหลีตะเกตุมาเชียร์เลยดีแต่เรื่องลามีดอกเขม่ากูโก้จงก้าเต้ท่านสาวใช่เงินหนีดอกทั่วโลกมาจีกูมีอะไรยินเทก้าไม่ได้ตาลงอยู่ใส่เทนายนอกจีลาดีเสียวงก้ามีมีกูนั่งลงโยกาสีเดือหู โยกาอันนี้แต่ไปทาราจ้านั่นเราไม่ใช่ตาเสียมีกูมาตีเจมาจ้าเช่นตะโมชาวนายชาวนายมาตอรอมีตาเรตมีเรื่องสีเดียร์เบ้พ่ออังเอจ้าสีเดเล่ถ้าลงมาจีดีมีมีกูอาเป็นสกับโยจ้าไล่ตัวไม่มาอิมเนนากูใช่ผู้หญิงช่วยงานจีลามีดีตัวเบียวตะโลตาตมีมีสีตาเวหูอากูผู้ยามากูเว้นากูตาตีเลย
五十几岁人啊，得了完六个礼品，也得拉上五个礼个文，打得明明个，都肉麻不老伢奶奶，拉奶家里的。头肉麻只一打只个打赛嘛，那他妈老烈，当然个把三个，高位少用的用的，等你得接那接皮，高边是要买给你一。找住没呀？看是呀，阿老哥，等老老你呀的。大米你要十笼，爱让对面皮家咧。没在我隔离，我要你没收马皮噶。拿出隔离东要阿皮，没收不得要你一张八张伊。隔离东要阿皮，有你这边两片阿老的马有没有？下地拉萨隔离呢？隔离的欧几个，我阿没追那家呗。The pet the langa wing we yaw. Manadai, a yet tail levy, babe yo young traya deedy. Mamyama, matang tet jet deedy. Galin ne yaw yama, linga mayanga yudai. Madabi, no so ye, luma megli, galiri mianapi, shakama ain't me, get ye miko nea lady. No long, ah long ye, shakama meji puti the ne.故事的拉米克奥米的米皮的，陀罗马基的一个革命家，他派的人阿古阿查比尼亚杜莫，都是因一战败，派都西罗罗，他米罗的阿古亚西巴雷胡，会下表来先皮的，阿米耶把阿爷消息的嘞，看到西达维胡，他拿着那双阿贝斯卡缪，阿盖月面。家里亚米苏巴嘎，苦了先看牛奶。没啥呀，我看嘛，得阿西多嘛没啥疲惫的。得人没拉到没妈妈，都不嘎提是嘎牛，弄阿片得大回呀，你得来铺呀，谁天嘎个没巴到家，没在那边，没在那没娘的，得谁都要拉家到要家那要个，来面面见。阿古罗耶，阿爸没事了不？阿古罗耶乎，四月冷哦，我不要来家的。大瑞年龄，得累累得拉到阿龙几个来偏僻了。大爷，阿妹都看过几家把翁拉怪乎，少的呀没呀，晚的半的，得明明的阿猪猪小哦我来的。古大山的阿狼背奶，那一面吃了。没大没呀，许多人那片得一屁股米菜那一，有十几差别开到单位内，来算米硬个嘞个，俺爷几年嘞一，到老妈就因我单个，这里的看上那场烟，打一记屁股，都打我家个，没打给上一些些面个，身上内嘞一，单票三个，奥林这面那龙端阿呀米。在室内跟那片臭铺呀一转，碗内就飘面个身上来呀。每一茬单人背起捧起浆果，一摸摸背身个，将奥内帮他到碗内就飘面个面开月，捧起四个看那端阿样，一见不拉的。看一只家嘞，就得马茶壶一举的。看个开几只马样米撇的撇，一共得大昂，一共为几笔。果然变为啥呀？搞么啦？一夜路的乌昂巴罗哥一张张个，拍完钢铺露宿欧妈，完钢路都紧解开耶。没打过，东一个俺也多查来咪。阿刚妈，十一只昂哑巴么老虎，这天天不办内咪的。得老个，谁个他妈拉窗对龙个？没打十一只用一边，东里三日来的个得里押月。不办生年的要来的，拍在看不过这家老爷为名。古巴三妈连忙勾他到狼机个赛季内的，内来个为着那个没羞没拉看人，那手多大几双，阿爷没见到的一天，想跟你端你到蹦得人机个绵羊米个，当当的三里到狼啊，阿爸阿转。对他为干嘛的辩护，谁听个表家偏心你嘞？一边白嘴，奶奶忙月边拉的，
ပြောင်းနှံနှံအယောင်တို့သည်တွားလာကလူသေးကိုလွှမ်းဝန်းလျက်ရှောက်ရှားလှောက်ရှားစရာဖြတ်တန်းကြရောက်လာကြပြီထိုအခါရုတ်တရက်စိတ်နှင့်မြယောင်များတဝင်းဝင်တောက်လက်သွားသည်ဖြင့်စီးစာမောင်းသည်လွင့်စင်သွားလေ၏မျက်ရည်ဆက်လက်နေရှိကြသောမကြိုင်နှင့်မမြိုင်တို့သည်ရှင်တခုံခုံဖြင့် စင်ယောင်မြယောင်များထွက်ပေါ်ရာစီတို့တအားစိုက်ကြည့်ကြ၏တရင်မေးလာသောတိုက်ကြီးပေါ်ကခင်သည်ခါကိုဆန့်လျက်စိန်နှင့်မြနှစ်ပါးသောလက်ကောက်ဝစ်ထားသည်ညာဘက်လက်ဖြင့်ရွှေကန်အင်ဂျီအိတ်ကိုနှိုင်းနေလေ၏လက်ရှောင်းများမှာအိတ်ထဲကတော်တော်နှင့်ထွက်မလာကြတေးချစွာအိတ်တွင်း၌ဆန့်နှိုင်းနေရခြင်းကြောင့်မမတ်ဆန့်ထားရသောခါသည်ဘယ်ဘက်သို့ တဖြည်းဖြည်းကိုင်းကြလာလေသည်မတ်ကြိုင်နှင့်မမြိုင်တို့မှာမျက်တောင်ကိုမခန့်နိုင်ကြပဲအိတ်ထဲမှထွက်လာမည့်လက်ကိုမျောခဲကြည့်နေစဉ်တလက်လက်တောက်ပါနေသောစိန်ယောင်မြယောင်တို့မှာတစ်ချက်တစ်ချက်မျက်စိကျင်းသွားလေသည်ထော်လုံးမကြီးမျက်နှာ၌မျက်ရည်တို့သည်မှုန်ရီတီဝဲနေသောမျက်လုံးတို့မှာ ပေးပတ်တုံကြောင်းများအလိုက်စီစဉ်ကြလာလေသည်ဆင်းရဲဒုက္ခကြုံခဲရပေါင်းများပြီမို့ညိုးရော်ရီစားထားသောမျက်နှာလေအိတ်နှိုင်နေသောသူကိုအတနာခံထားခြင်းဖြင့်တမဟုတ်ချင်းစီးရွက်လောက်ငဲသွားလေသည်အိတ်ထဲမှာတော်တော်နှင့်ထွက်မလာသေးသောလက်ကိုခက်ဆန်းဆန်းမျောမှန်းကြည့်ရှုနေလျက်အာကိုထင်မှန်းလိုက်သည့်တွေလုံးထင်လုံးများဖြင့် အသက်တရယူလာတော့အတိကိုခန်းစားရသေး၏လက်ညိုးလက်မနှစ်ရှောင်းဖြင့်ရွှေခန့်အိတ်ထဲမှညက်ကင်နှုတ်ထုတ်ယူလိုက်သောငွေဆက်ကိုတုံးရသည်အပြင်သို့တကြိမ်တည်းထွက်မလာကြပဲတိတ်ရွက်စီတကြိမ်စီပေါင်ပေါ်သို့ထွက်ကြလာကြ၏ပေါင်ပေါ်၌ငွေဆက်ကူများတုံးရွက်စီသွားသောအခါလျင်မြန်စွာဆုတ်ထုတ်ယူလျက်ထော်လုံးမကြီးကို ဘာကြီးချက်ကြီးအတွက်ကူပါရဲဟုညင်သာပြော့ပြောင်းသောအတန်လေးဖြင့်ပြောကမတာကူငွေသုံးချက်ကိုကမ်းပေးနေလေ၏တရှိန်လုံးရင်ကောင်းတက်၍ပြည့်တိတ်ရွှတ်လှုံနေကြသည်တွေးလုံးထင်လုံးတို့သည်မတင်မကြနှင့်ရင်ထဲ၌နင်းသွားလေ၏ဤသို့သောအသက်အရွယ်နှင့်ကိုအိမ်မှာလက်တို့လက်ရှိကူဖော်လောင်ဖက်လောက်ကင်ပေးဖို့ရတာတွေထောက်ထားကြက မတအတွက်သူတို့အရှိနေနှင့်ကုငွေတစ်ဆယ်ကျက်လာနှစ်ဆယ်ကျက်လာဟုသောတွေးလုံးထင်လုံးတို့သည်မိုးနေသည်ဖြစ်ထော်လုံးမကြီးမှာကို့အရှိနေကိုမေ့နေခဲ့၏မိမိအားကံပေးနေသောငွေသုံးချက်ကိုလမ်းယူလိုက်ရမှလောက်စိတ်ဆင်းရဲတာမရှိအကူငွေပေးကမ်းနေတာညင်းပယ်လို့လည်းမဖြစ်နိုင်မျက်နှာငယ်လာသည့်ကိုဘဝကိုချက်ချက်နှင့် မလန်းနိုင်မလန်းနိုင်လမ်းယူရကအရက်ကောင်းတော့အလောင်းလာပါတဲ့တမိကြီးရဲ့ဟုခေါင်းကိုမဖော်နိုင်ပဲကူတဲ့သူကျေနဲ့အောင်အောင့်တက်တက်ပြန်ပြောလိုက်ရလေ၏ကဲအားလုံးပဲခင်ပြန်လိုက်အောင်မယ်နော်ဟုပြောပြောဆိုဆိုနှုတ်ဆက်ထသွားသည်နှင့်တပြိုင်နက်ဒေါ်လုံးမကြီးသည်အလောင်းကြီးကိုလက်ထဲကကြက်တန်သုံးရထောင်ပြားလျက် ကာဖီရေးတောက်လိုက်ရှင်နဲ့ဆိုကာဖီလေးထားတောက်လိုက်ပါအောင်လားဟုကြုံတင်လိုက်ရဦးရှက်ကြီးမှာငွေဆက်ကိုကြက်တန်သုံးရက်ကိုမမြင်နိုင်သည့်တိုင်အောင်ပစက်ကိုမူတဝက်ဖွင့်မြေဟဖွင့်ထားလေ၏နားစင်ပေးခဲ့ကြတဲ့စတိုရီဖော်ယူပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်